နောက်ကဲမှာစူပူကျမ်းဖတ်မှုတွေဖြစ်ပြီးဂါဇာကိုအစ္စရေးဂျက်လေရင်တွေတိုက်ခိုက်။အနောက်ဖက်ကမ်းမှာအသေးဆုံးရှိတဲ့စူပူကျမ်းဖတ်မှုတွေဖြစ်ပေါ်ပြီးအစ္စရေးနဲ့မြေတွင်မကြုံဘူးအောင်မတည်ငြိမ်မှုတွေအတော်မတက်ဖြစ်ခဲ့တဲ့နောက်ပြီးခဲ့တဲ့ညပိုင်းမှာအစ္စရေးဂျက်တိုက်လေရင်တွေဟာဂါဇာကိုပြင်းပြထားတိုက်ခိုက်ခဲ့ကြအောင်စစ်တကစနေနေ့မှာပြောပါရတယ်။အစ္စရေးနဲ့ဂါဇာကပါလက်စတိုင်းလက်နက်ကင်တွေအကြငိုင်းကြတိုက်ပွဲတွေအချိန်ရှော်ရေးအတွက်ထထဲဝင်ဝင်တန်ခင်းတမန်ကင်းကြိုးပမ်းမှုတွေရှိနေတဲ့ကြားမှာပဲ israel ထက်ဟာဂါဇာကမ်းမြောင်ကပိတ်မတ်တွေကိုတိုက်ခိုက်တာဖြစ်ပါတယ်ဂါဇာဘက်ကနေလဲ israel နိုင်ငံစီဒုံးကျည်တွေနဲ့ပိတ်ခတ်ပါတယ်ဂါဇာကို israel ရဲ့လေကြောင်းထိုးစစ်မှာပါလက်စတိုင်းသေဆုံးသူစုစုပေါင်းဟာကလေး30တတ်အုပ်အပါအဝင်126ဦးရှိပြီးထိခိုက်ဒဏ်ရာရသူ450ရှိပါတယ်တည်ရင်းဂျူးအရဲနေမျိုးကစူပူစံဖတ်မှုတွေကိုထိန်းချုပ်နေရတဲ့ israel ဟာပါလက်စတိုင်းနေထိုင်ရာရပ်တွေမှာတိတ်မွေးတဲ့ကာလအတွင် မကြုံဘူးတဲ့ပဏိပခခိတ်တိုက်တွင်းမှုတွေကိုရင်ဆိုင်နေရပါတယ်။ဟားမတ်စ်နဲ့အခြားပါလက်စတိုင်းလက်နက်ကင်အုပ်စုတွေကဂျေရုဆလင်စီးဒုံးကြီးတွေပိတ်ခတ်လာတာကိုလက်တော့ပြန်ပြီးတနင်္လာနေ့ကစလို့အစ္စရေးဟာဂါဇာကိုဘုံကျဲတိုက်ခိုက်တော့တာပါ။အဲ့ဒီတနင်္လာနေ့ကစပြီးဂျူးနိုင်ငံအစ္စရေးစီးဒုံးကြီးအစင်းကြီး2000ကျော်ထက်မနည်းပိတ်ခတ်ခံရကကလေးတအုပ်နဲ့စစ်သားတအုပ်အပါဝင်၉ဦးတေဆုံးပြီးဒဏ်ရာရသူ960ကျော်ထက်မနည်းရှိခဲ့ပါတယ်။အစ္စရေးရဲ့လက်တော့ပြန်မှုမှာအရတားနေမီတွေအောက်ကနေတူပေါက်ထားတဲ့ Thomas တွေရဲ့ဥမင်군ရက်ကိုအကြီးစားတိုက်ခိုက်တာအပါအဝင်ပြတ်မဲ့ရှိရာနေပါကိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်အထံမြင့်တိုက်တွေရဲ့အင်ဂျီတွေပျိုချပျက်စီးတာကြောင့်ဂါဇာကအများပြည်သူမိသားစုတွေဟာနောက်ထပ်ဘုံကျဲတိုက်ခိုက်မှခံရခြင်းစာတင်ကြောင်းနေနယ်ဘလူတွေစီတင်းချောင်းပုံခုကြပါတယ်ကလေးတွေအလွန်ကြောက်နေကြတယ်ကလေးတွေအတွက်ကျွန်တော်တို့စိုးရင်ပူပန်နေဆိုပြီးကုလားတမကထောက်ပံ့တဲ့ဂါဇာစတီကစာတင်ကြောင်းစီမိသားစုနဲ့အတူလာရောက်ခလုံနဲ့ကာမေအေဟက်ဒက်ကပြောပါတယ် ဂါဇ <TP> ာစ pe huh ီးတ <t ip verse grammar> er like ီ <ip hum giving relief> းအလယ်ကဟာမတ်စစ်စင်ရေးယုံကိုတိုက်ခိုက်ခဲ့တယ်လို့အစ္စရေးစစ်တပ်ကစနေနေ့အစောပိုင်းမှာပြောပြီးညပိုင်းလေကြောင်းတိုက်ခိုက်မှုတွေဟာစစ်တပ်ကမြေအောက်တွင်းကြီးပစ်ခက်ရနေရာတွေလိုသတ်မှတ်ထားတဲ့နေရာတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်ကြောင်းဖြစ်ဆက်ပြောပါရတယ်။ဝင်းဟန်ပိတ်ဆိုကန်ဂါဇာဒီတာမှအခုဖြစ်ပွားနေတဲ့တိုက်ပွဲတွေဟာ2014စစ်ပွဲနောက်ပိုင်းအဆိုးဆုံးပဲဖြစ်ပါတယ်။ပါလက်စတိုင်းတွေက၎င်းတို့ရဲ့မြို့တော်အဖြစ်အတည်ပြုထားတဲ့အစ္စရေးကျူးကျော်သိမ်းပိုက်ထားတဲ့အပိုင်းကအရှေ့ဂျေရုဆလင်မှာရန်လိုတိုက်ပွဲတွေ ပြပေါ်လာပြီးနောက်မှာဖြစ်ပွားလာတဲ့တိုက်ပွဲတွေပဲဖြစ်ပါတယ်